โอเคอารมณ์มิงลาပါဗျကျွန်တော်မောက်တီချင်းဆိုတဲ့ channel လေးမှာအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် channel လေးอ่ะဆိုရင်အားလုံးတည့်ရဲ့အတိုင်းပဲမိမိအိမ်မှာနေနေတုံးနေလက်စပစ္စည်းတွေကိုပြင်ပြီးဆင်နေတယ်ကျွန်တော် train အချို့ကိုကျွန်တော်ပြောပြပေးနေဖြစ်ပါတယ်ဗျကျွန်တော် channel ထဲမှာအရင် video တွေမှာလည်းစဉ်းစားစားကောင်းတဲ့ပြင်ပြီးဆင်နေတဲ့ train အချို့ကိုကျွန်တော်တင်ဆက်ပေးခဲ့ပြီဖြစ်လို့မကြည့်ရသေးနဲ့ကျွန်တော် channel ထဲမှာပြန်လဲတော့ရရှိနိုင်ပါတယ်ဗျကျွန်တော် channel ထဲမှာဆိုရင်အခုလိုမျိုးစဉ်းစားစားကောင်းတဲ့ပြင်ပြီးဆင်နေ train video လေးတွေကိုကျွန်တော်အမြဲတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့ကျွန်တော်တင်ပြတဲ့ video တွေကိုစောင့်မြင်ရှုနိုင်ပါတယ်ဗျ။အားဆိုရင်ကျွန်တော်ဒီ video လေးကိုစလိုက်ကြတာပါ။ Okay ကျွန်တော်ဒီပြပြပေးမယ့်အကြောင်းအရာကဒါတော့ကျွန်တော်ပြင်လေးတစ်ခုပြပြပေးမယ်ပေါ့နော်။ကျွန်တော်ဒါ save cap ပေါ့နော် save cap အဒီ save cap မှာကျွန်တော်5 second ရှိတယ်ပေါ့နော် time မှာအမျိုးမျိုးရှိတယ်5 second ရှိတယ်5 minutes ရှိတယ်ပေါ့နော်အဲ့လိုမျိုးရှိတယ်။ပြီးတော့ဒီတစ်စိတ်ကလည်းအမျိုးစုံရှိတယ်ပေါ့နော်။ဒီကောင်ဆို metronic ရှိတယ်၊လင်းရာမှာရှိတယ်ပြီးတော့ ZEP အဲ့လိုမျိုးတစ်စိတ်တွေမျိုးစုံရှိထားတယ်ပေါ့နော်။ Okay ဒါပေမဲ့အထူးမှာကအဓိကတာဝန်ကကြတော့မိအားနေဝရင်ဖြတ်ပေးမယ်။မိအားများသွားရင်ဖြတ်ပေးမယ်ပေါ့နော်။သူ့ရဲ့ဒီမိအားအရန်နေဝတဲ့ခါကျရင်လည်းကျွန်တော်လက်စစ်ပစ္စည်းပျက်စီးနိုင်တယ်။မိအားအရန်ဆောင့်တက်သွားရင်လည်းလက်စစ်ပစ္စည်းကပျက်စီးနိုင်တယ်။အဲ့ဒီအတွက်ကိုကျွန်တော်နုနယ်တဲ့လက်စစ်ပစ္စည်းတွေဥပမာဖုန်းတို့ TV တို့ပြီးတော့ကျွန်တော်တို့ဘယ်လိုပြောပြမလဲရေခဲတက်တာတို့အဲကွန်တို့ပေါ့နော်အဲ့လိုနုငယ်တဲ့အဲတံမိုးကြီးတဲ့ပစ္စည်းတွေမှာဆိုရင်ကျွန်တော်ဒီစိတ်ကလေးလုံးမဖြစ်မနေခံပြီးတော့သုံးပေးတင်ပါတယ်ဗျ Okay ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကကြတော့ဒီစိတ်ကလေးတွေမှာကျွန်တော်တို့သုံးတာကြာလာတဲ့ခါကျရင်ဒီကောင်ကပြဿနာတက်တယ်ပေါ့နော်မိရအတက်ကြောင်မဖြတ်ပေးတာမျိုးမိရတက်ကြောင်မဖြတ်ပေးတာမျိုးပြီးတော့ဒီကောင်ကမိရဘယ်လိုပြောမစိမ့်သွားတာမျိုးပေါ့နော်မစိမ့်သွားတာမျိုးဆိုတော့ကျွန်တော်အဲ့ error လေးတက်တတ်တယ်အဲ့ error လေးကိုကျွန်တော်ဒီ video မှာပြင်လေးကိုကျွန်တော်သင်ပြပေးမှာဖြစ်ပါတယ်ဗျအဲ့တော့စိတ်ထားရဆိုရင် video လေးကိုကျွန်တော်ဒီအစုံထိ live ပါရှုပေးကြပါ Okay ကျွန်တော်ဒီစိတ်ကလေးပေါ့နော်ဒီစိတ်ကမှာဘာ error တက်တာလဲဆိုတော့ကျွန်တော်ဒီမှာ plot ထိုးပြမယ်ခေကူပလတ်ထူတာပေါ့နော်ကျွန်တော်ကလောက်ဖွင့်လိုက်မယ်အော်မြင်တဲ့အတိုင်းပဲဒီကောင်ကအလုံးမလုံဘူးဒီကောင်အလုံးမလုံပုံမှန်ဆိုရင်ကျွန်တော်ဒီမီးအစိမ်းလေးဒီနှစ်ခုလင်းရမယ်ဒီနှစ်ခုလင်းပြီးတော့ဒီမီးစိမ်းလေးနှစ်ခုလင်းသွားမယ်အဲ့ဒါမှကျွန်တော်ကပုံမှန်လုပ်ထုတ်တာပေါ့နော်မီးစိမ်းလေးတက်သွားမယ်ဒီကောင်ဆိုရင်ဒါမီးရနေတဲ့အချိန်ဒီနှလုံးနဲ့မီးရနေတဲ့အချိန်ဒီနှလုံးနဲ့မီးရများတဲ့အချိန်ပေါ့နော်မီးရနေတဲ့ဆိုရင်ကျွန်တော်က150အောက်လို့တက်မှတ်လိုက်မယ်။မိရများလာကြတော့ကျွန်တော် 240 နဲ့အထက်ဆိုပြီးကျွန်တော်တက်မှတ်လိုက်မယ်ပေါ့နော်။လွတ်ထားတယ်။အဲဒီ150နဲ့240ကြားအတွင်းမှာဒီစိတ်ကကအလုံးလုံးအောင်ကျွန်တော်ကဘယ်လိုပြင်ဆင်လဲပေါ့နော်။ဒီလိုမျိုးတွေကျွန်တော်အိမ်မှာလည်းကျွန်တော်ကြုံမှုရပါပါ။ဒီလိုစိတ်ကတွေကကျွန်တော်သုံးတဲ့အခါသုံးတာကြာလာတဲ့အချိန်ကြာလာတဲ့အခါကြာပေါ့နော်။ဒီလိုမျိုးဖြစ်သွားတာရှိတယ်။တချို့ကျတော့မိလို့နှလုံးတက်ပြီးတော့မိလို့နှလုံးနေနေရမျိုးဖြစ်တယ်။တချို့ကျတော့မိလို့နှလုံးဒီလိုမျိုးနေနေရဖြစ်တယ်။တချို့ကြတော့လေဒီမီလောက်နှလုံးကမစိမ့်ဘူးနော်တက်တယ်ပြန်ကြတာတက်တယ်ပြန်ကြတာပေါ့နော်အဲ့လို error တက်တယ်လေအဲ့တော့ကျွန်တော်ဒီ error ကိုဘယ်လိုဖြေရှင်းမလဲဆိုတော့ကျွန်တော်ဒီကောင်လေးကိုဖြိုးလိုက်တာချိန်ကြီးပြီးဖို့ကြတော့အထက်မှာသူကချိန်ကြီးဖို့ဟာလေးရှိရပါဘောနော်အဲ့ထဲဒီကောင်ကိုဖြိုးပါမယ်မူဒီကောင်လေးမူဒီကောင်လေးလေးလုံးရှိရပါဘောနော်မူဒီကောင်လေးလေးကိုကျွန်တော်ဖြိုးထုတ်လိုက်မယ်အဲ့ထဲမှာကျွန်တော်ပြင်ဆင်ချိန်ကြီးလို့ရမယ့်အရာလေးတွေ့မှဖြစ်ပါတယ်အဲ့ဒီကောင်လေးကိုကျွန်တော်ဖြိုးလိုက်ရအောင်ကျွန်တော်မူလီကောင်းလေးလုံးလုံးဖြိုးပြီးပါဆိုတော့ကျွန်တော်ဒီကောင်လေးဆွဲခွာလိုက်မှာပေါ့နော်ဒီကောင်ဆွဲခွာလိုက်မယ်အသားလေးတွေဆွဲခွာအောင်အသားကုန်ဆွဲခွာကြိုးတွေပါပြတ်သွားတယ်ဆိုတော့ဖြိုးဖြည်းချင်းတွေဆွဲခွာလိုက်မယ် Okay ဒီဖုံးကမလို့ဆိုဒီကောင်တော့ဖြုတ်ထားလိုက်မယ်ဒီမှာဆိုရင်ကျွန်တော်သူ့ရဲ့အတွင်းကလေးစားအကုန်ပဲပေါ့နော်အတွင်းကလေးစားအကုန်ပဲကျွန်တော်ဒီမှာဆိုရင်သူ့ရဲ့ခွင်ထုတ်ရှိတယ်ဒီခွင်ထုတ်ရဲ့လုပ်ငန်းက AC ကနေ DC ကိုပြောင်းပေးတာ AC ကနေ DC ကိုပြောင်းပေးတယ် DC ကနေပြီးတော့ဒီ circuit ကိုထွက်လာပေါ့နော်ဒီ component လေးဒီ circuit လေးရဲ့ DC နဲ့မှအလုပ်လုပ်တာလေဒီ DC နဲ့အလုပ်လုပ်တယ်ဒီ circuit ကိုပေါ့နော် DC supply ကိုဒီကနေကျွေးလိုက်တယ်ဒီ coin ကနေဒီကိုကျွေးလိုက်တယ်ပေါ့နော်အဲ DC supply အလုပ်လုပ်တယ်ဒီကောင်ကနေပြီးတော့မှဒီမှာ IC လေးတွေရှိတယ် IC လေးတွေ IC လေးတွေရှိတယ်
ဒီမှာ capacitor လေးရှိမယ် resistor လေးရှိမယ် transistor လေးရှိမယ်အာဒီလောက်ပေါ့ဗောနော်ဒီမှာ relay တစ်ခုရှိရပါဘော12 relay တစ်ခုရှိမယ်12 relay ကကျွန်တော်တို့မီးယားတက်လိုက်ဖြတ်ပေးရမီးယားအာကြောင်ရဲ့တစ်ခါဖြတ်ပေးရပါဘောနော်အဲကောင်အဲကောင်အဖြတ်တောက်ကိုလုပ်ပေးရပါဘောနော် okay ပြီးတော့မှသူကနေပြီးတော့ဒီမှာ plug ပေါ့နော်မီး plug ကိုကျွေးတာပေါ့နော်ဒီမီးအဖြတ်အတောက်လုပ်ပြီးတော့ဒီမီး plug ကိုမီးသွားတာလေးလုပ်ပေးရပါဘောနော် okay အကျန်းဖြင့်အားဖြင့်တော့သူ့ရဲ့လုပ်ငန်းဆောင်တာလေဒီပစ္စည်းရတာဒီလောက်ပဲပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ဒီကောင်ပြက်သွားရင်ပေါ့နော်။ဘာပြက်သွားမလဲဆိုတာကြည့်မယ်။ဒီ coin ပြက်သွားလာပေါ့နော်။ဒီ coin ပြက်သွားရင်ကျွန်တော်တို့မှဒီ coin ကိုစိုင်းမှာပေါ့နော်။ဒါကိုဖြုတ်ပြီးတော့ပဲဖြစ်ဖြစ်ယူသွားပြီးတော့လဲလို့ရပါတော့။ဒါကကျွန်တော်မှာရှိတဲ့ coin လေးပေါ့နော်။ကျွန်တော်မှာရှိတဲ့ coin လေး။အာကျွန်တော် spare ရပါတော့လိုရမယ်အသုံးမှုစဝယ်ထားတယ်။ဒီ coin လေးဒီမုတ်မှာလဲဒီ coin ထုတ်ဒီမှာလဲကျွန်တော်ကကျိုးအရေအတွက်ရှိတယ်ပေါ့နော်။ဒီကောင်ဆိုရင်အပေါ်က3ကျိုးဒီမှာ2ကျိုးပေါ့နော်။အဝင်းနဲ့ကျိုးအထွက်3ကျိုးရှိတယ်ပေါ့နော်အဲ့လိုမျိုးကျိုးအရေအတွက်တူညီတဲ့ဟာမျိုးကျွန်တော်ဝယ်ပြီးတော့လဲရမှာပေါ့နော်ဟုတ်ပြီရပြီအဲ့တော့ကျွန်တော်အဓိကသူ့ကိုကျွန်တော်ဒီပြပြပေးမယ့်အကြောင်းအရာလေးပြောပြမယ်အဲ့ဒီမှာကျွန်တော်ဒီကောင်မီးယားအတက်အကျကိုထိန်းညှိပေးတဲ့ဒီဟာလေးပေါ့နော်ဒီစကူလေးနှစ်ခုရှိတယ်ဒီမှာကော်လေးနဲ့လောက်ထားရလေးအဖြူလေးနှစ်ခုတွေ့လားမသိဒီမှာလေဒီကောင်လေးဒီမှာတော့ဘာလို့လဲအပြားလေးနဲ့ထောက်လို့လှည့်လို့ရတဲ့ဟာလေးနှစ်ခုရှိတယ်ဒီဘက်တစ်ခုဒီဘက်တစ်ခုရှိရပါတော့နှစ်ခုရှိအဲ့နှစ်ခုကိုကစားပြီးတော့ကျွန်တော်မီးယားအတက်ကြောင်ထိန်းလို့ရမယ်ဒီနှစ်ခုကအာသူ့တောင်ဟိုပါဘောနော်ဒီကောင်ဆိုရင်မီးယားကြတာကိုထိန်းညီးပေးတယ်ဒီကောင်ဆိုရင်မီးယားတက်တာကိုထိန်းညီးပေးတယ်ဘောနော်အဲ့တော့ကျွန်တော်မီးယားတက်တဲ့ဟာကိုမှကျွန်တော်ဘယ်လောက်အနေထားရဖြတ်မှာလဲဆိုတော့ကျွန်တော်ဒီကောင်လေးနဲ့ထိန်းညီးပေးမယ်မီးယားကြရင်လည်းဘယ်လောက်အနေထားရဖြတ်မှာလဲဆိုတော့ဒီကောင်လေးနဲ့ထိန်းညီးပေးမယ်ဘောနော် okay အာကျွန်တော်ဒီကောင်လေးကိုစားပြီးတော့ဆန်းလိုက်အောင်တတိထားရမှာတစ်ချက်ကပေါ့နော်ကျွန်တော်တို့ဒီကောင်ကဒီ body ကိုဖွင့်ပြီးတော့လုပ်နေတာဖြစ်တယ်ဒီကောင် body ကိုဖွင့်ထားတယ် body ကိုဖွင့်ပြီးလုပ်နေတာဖြစ်တဲ့အတွက်ကိုတစ်ချက်လားတတိထားပြီးပေါ့နော်အဲကျွန်တော် mid plat ထိုးတဲ့အခါကျရင်ဒီထဲကိုလက်မနဲ့အောင်တစ်ချက်တတိထားပြီးပေါ့နော်အဲဒီကောင် DC ကျွေးကျွန်တော်ဒီကောင် AC mid plat တက်ပြီးတော့မှဒီကောင်ကိုလှည့်မှာဖြစ်တဲ့အတွက်ကိုတတိတော့ထားပြီးပါဗျ Okay အဲတော့ကျွန်တော်ဒီကောင် AC ကျွေးလိုက်မယ် okay ဒါဆိုကျွန်တော် ac ကျွေးလိုက်ပြီးပါတယ်နော် ac ကျွေးလိုက်ပြီးပါတယ်ခလုတ်ဖွင့်လိုက်မယ်မီးနေရနော်မီးနေနေမယ်အဲ့တော့ကျွန်တော်ဒီကောင်သွားမယ်အဲ့တော့တန်လေးတစ်ချက်နားအောင်လာပါတော့ကျွန်တော်ဒီကောင်လှည့်ပြီးကစားလိုက်မယ်အဲ့ဒီမှာစိတ်လိုက်နော်ဒါဆိုနေပါ යි okay နော်ဒါဆိုကျွန်တော်ဒီကောင်ကိုလဲခြင်းအပြင်သူလိုအပ်တဲ့နေရာပေါ့နော်လိုအပ်တဲ့ပိုတိတ်ဘလောက်ကြာရင်ဖြတ်မှာလဲဆိုတော့ကျွန်တော်ဒီကောင်လှည့်ပြီးချိန်ရအောင်နော်ဒါလောက်ဆိုရင်ရှားပြီပေါ့နော်အရန်ကြော်သွားတဲ့ခါကျရင်နီးရာတွေနှဲသွားလည်းမဖြတ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်တတ်တာပါမီးရာနှဲသွားမဖြတ်ဘူးမီးရာများသွားလည်းမဖြတ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားနေမယ်အဲ့တော့ကျွန်တော်ကဒီကောင်ကိုလှည့်သွားရင်လည်းလှည့်သွားရင်လည်းကျွန်တော်စိမ့်သွားတဲ့ပမာဏလားဆိုရက်လိုက်ပေါ့နော်ဖြည်းဖြည်းချင်းလှည့်သွားလိုက်မယ် okay ဒါလောက်ဆိုရပြီဒါစိမ့်သွားရောပြီးတော့နောက်ဘက်တစ်ခုဒီဘက်ကကြာမီးယားများတာမီးယားများတော့ဒီကောင်ဆိုနှစ်ခုလုံးနေနေမီးယားအရင်များတယ်ဆိုပြီးပြတယ်မီးယားအရင်များတဲ့ဟာကိုလည်းအဲ့လိုပဲဒီကောင်လေးလှည့်ပြီးချိန်ရမယ်လှည့်လိုက်မယ်ဒါဆိုအရင်များလိုက်လေလားအရင်ကနည်းနည်းလေးပြန်လျှော့လိုက်မယ် okay အဲ့ဒါဆိုကျွန်တော်အဆင်ပြေသွားပြီဒီချက်စမ်းကြည့်မယ် cloud ပြန်ပြန်ပြေးကြည့်မယ်ပြန်ဖွင့်မယ် okay เนาะအဲ့ဒါဆိုကျွန်တော်အဆင်ပြေသွားပြီဒီကောင်ကိုဒီ safe gap ကိုပြစ်ချစာမလို့ပဲပြန်ပြီးအသုံးပြုလို့ရမှာဖြစ်ပါတယ်ဗျဒါပေမဲ့အဲ့ဒီမှာတစ်ချက်လာကျဒီ polycon ကို light ထောက်ကြည့်ပေါ့เนาะဒီကောင် short အမိပြီးတော့ငါကျွန်တော် delay နေနေမှာဆိုတာဒီ polycon လေးကိုဒီအစားရလိုက်ထောက်ပြီးတော့စမ်းကြည့်ပြပါဗျာ okay เนาะ okay အဲ့ဒါဆိုကျွန်တော်ဒီနေ့ဒီပြားလေးကိုပြင်လာတော့ပြီးပါပြီပေါ့နော်အော်ပြီးတော့ကျွန်တော်ဒီမှာ travel relay ပေါ့နော်ဒီ travel relay တွေကတစ်ခါလေးမှာလောင်နေတက်တယ်ပေါ့နော်လောင်နေပြီးတော့အလုံးမလုံးတဲ့အခါမျိုးတွေမှာကျွန်တော်ကပြဿနာတက်တက်ပါဗျာအဲ့တော့ဒီ travel relay လေးကိုတကယ်လို့အသုံး travel relay เนี่ยအတက်ကြမလို့တော့ဆိုရင်ကျွန်တော်ဒီ travel relay လေးကိုဖြုတ်ပြီးတော့လဲလို့ရမှာပေါ့နော်ပြီးတော့ဒီ capacitor လေးလိုက်ကြည့်မယ်ဒီ capacitor လေးလောင်လို့ဆိုလဲဒီ capacitor လေးကိုသူတန်ဖို့တူလာလေကျွန်တော်ဖြုတ်လဲမယ်ပေါ့နော်
ပြီးတော့ကျော် resistor တွေပေါ့နော် resistor တွေလောင်းနေဆိုရင်ကျော် resistor လေးတွေကိုတူတန်မှုတန်ဖြုတ်ပြီးတော့လဲလို့ရမှာဖြစ်ပါတယ်ဗျဒါပေမဲ့ကျော်ကျော်ဒီစစ်ခတ်တော်တော်များများကကြတော့တုံတန်နဲ့ဒီသူ့ရဲ့ power circuit ကတော့လောင်းလေးလောင်းထားတော့မရှိဘူးပေါ့နော်အဲ့တော့သူ့မှာဖြစ်တဲ့ပြဿနာကတော်တော်များများမှာဖြစ်ကြတယ်ပေါ့နော်ဒီကြာလာရင်အတုံးပြတာကြာလာရင်ကျော်များဖြစ်တဲ့ပြဿနာကျွန်တော်အခုပြောပြသွားလို့မိရနေတာပြတဲ့ပြဿနာဖြစ်တယ်မိရများတဲ့ပြဿနာဖြစ်တယ်ပေါ့နော်မိရနေတဲ့ပြဿနာဖြစ်တယ်မိရများတဲ့ပြဿနာဖြစ်တယ်အဲ့ဒီမှာကျွန်တော်မတုံးတက်ဘူးဆိုရင်အဲ့ဒီမှာမှကျွန်တော်မပြင်းတက်ဘူးဆိုရင်ဒီကောင်ကြီးကိုဘလို့ပြင်ရမှမသိတော့ကျွန်တော်ကအစ်စ်တလုံးဝယ်လဲလိုက်တယ်ပေါ့နော်အဲ့တော့ဒီကောင်ကြီးကပြစ်ချလိုက်ရလက်ကနှမျိုးဆိုင်ဖြစ်သွားမယ်အဲ့ကျွန်တော်အခုလုံမျိုးလောက်တက်တဲ့အခါလက်ကခုနဲ့ပဲကျွန်တော်ဝက်ဝယ်လေးတစ်ချောင်းနဲ့ဒီသူ့ရဲ့ဒီထားလေးနှစ်ခုပေါ့နော်ကျွန်တော်ဒီမှာဆိုရင်သူ့ရဲ့ဒီထားလေးနှစ်ခုကိုကျွန်တော်လှည့်ပြီးတော့ကစားပြီးတော့ကျွန်တော်ချိန်လို့ရတယ်အဲ့ဒီမှာကျွန်တော်ကဒီ brand မတူရင်ပေါ့နော်ဒီ design မတူတဲ့အခါကျရင်ဒီကောင်လေးတွေရှိတဲ့နေရာလည်းမတူဘူးပေါ့နော်တခါလေးမှာ꿰နေတတ်တယ်ပုံစံလေးနဲ့꿰နေတတ်တယ်ပေါ့နော်ဒီမှာဆိုရင်အဖြူလေးအပေါင်းလေးနှစ်ခုရှိတယ်တချို့ကျတော့လည်းတန်ပေါ့နော်တန်ပုံစံလေးရှိတယ်တန်ပုံစံတန်ဝိုင်းလေးဆိုပြီးရရှိတယ်ဒါပေမဲ့နေရာချင်းမတူဘူးဒီနားမှာမရှိရဘူးဒီနားရှိနေတယ်ဒီနားရှိနေတယ်မျိုးစုံပေါ့နော်နေရာမျိုးစုံရှိနေတယ်ဒါပေမဲ့ကျွန်တော်တို့ light share မှာကျတော့ဝက်ဦးလေးပုံစံလေးပေါ့နော်ဒီလိုလှည့်လို့ရတဲ့ဝက်ဦးလေးပုံစံလေး light share မယ်အဲ့ကောင်လေးကိုလှည့်ကြည့်မယ်လှည့်ပြီးတော့ကျွန်တော်တို့ဒီစိတ်ကစိမ့်သွားတဲ့အထိပေါ့နော်စိတ်ကစိမ့်သွားတဲ့အထိကိုဒီကောင်လေးနဲ့လှည့်ပြီးတော့ချိန်သွားပေးမယ်โอเคနော်โอเคအဲ့ဒါဆိုကျွန်တော်ဒါကိုပြင်လို့ပြီးပါဆိုတော့ကျွန်တော်ဒီကောင်ကိုပြန်တက်လိုက်အောင်ပဲပေါ့ပြန်တက်တာပြန်တက်တာလည်းကျွန်တော်ဘာမှမခက်ဘူးပေါ့နော်ဒီတိုင်းလေးကိုဖုံးပေးပြီးတော့ကျိုးလေးကိုတစ်ချက်သတိထားပေါ့နော်ကျိုးလေးတစ်ချက်မညက်နေအောင်ကျိုးလေးတစ်ချက်သတိထားပါမယ်โอเคအဝင်ကွင်းရဖြစ်လာတော့ကျွန်တော်အသားလေးဒီကောင်တတရာလေးဖိထည့်လိုက်အောင်မယ်ဒီကောင်တက်ပြီးပါဆိုရင်ကျွန်တော်ဒီရဲ့သူ့ရဲ့မူလီကောင်လေးလေးလုံးကိုကျွန်တော်ဖြုတ်ထားတဲ့မူလီကောင်လေးလေးလုံးကိုပြန်တက်ပေးလိုက်ဒီကောင်ပြန်လည်းအသုံးပြုလို့ရအောင်မှာဖြစ်ပါတယ်ဗျโอเคဒါတစ်ချက်တော့ပြန်ဆန်းကြည့်မယ်โอเคတော့ဒီမှာဆက်ပြီးရောက်နေပြီโอเคเนาะကျွန်တော်ဒီမှာဆက်ပြီးရောက်နေတော့ကျွန်တော်တွေ့ရလိမ့်မယ်အဲ့ဆိုရင်ဒီစိတ်ကကျွန်တော်ပြန်လည်အသုံးပြုလို့ရသွားပြီပေါ့เนาะโอเคโอเคအဲ့ဆိုကျွန်တော်ဒီနေ့တင်ပေးတဲ့ဒီစိတ်ကပြင်နေလို့လည်းအားလုံးကျင်းနှစ်နှစ်သက်သဘောကျလဲလို့ကျွန်တော်မျှော်လင့်ပါတယ်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအခုလိုမျိုးပဲအမြဲတမ်းကျွန်တော်တင်တဲ့မြဗီဒီယိုလေးကိုကျွန်တော်တင်တဲ့မြပြင်းနေစနေဗီဒီယိုလေးကိုအခုလိုမျိုးအားပေးချူပေးတဲ့အတွက်ကျွန်တော်ပြည်ပရိသတ်အားလုံးလည်းကျေးဇူးများတင်ပါတယ်ဗျာကျွန်တော်ရဲ့ channel ထဲမှာအခုလိုမျိုးစိတ်ကြစားကောင်းလည်းပြင်းနေစနေထွန်းလေးကိုအမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ channel ထဲမှာလည်းကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့ကျွန်တော်ဒီနေ့ဗီဒီယိုကိုဆက်လို့ကြည့်ရှုပေးကြပါအောင်ဗျာအဲ့တော့အဲ့ကျွန်တော်ဒီနေ့ဗီဒီယိုလေးမှာကြာတော့ကျွန်တော်ဒီစိတ်ကက်လေးတစ်လုံးမျိုးပြဿနာတက်နေ error တက်နေဘယ်လိုဖြေရှင်းရမလဲကျွန်တော်လိုအပ်တဲ့ voltage ပေါ့နော်လိုအပ်တဲ့ voltage အများအပြတ်တော့ဖြေအောင်ဘယ်လိုဟိုပြန်ပြီးတော့ချိန်ဆရမလဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာပြောပြသင်ပြပေးပါတာဖြစ်ပါတယ်ဗျ Okay အားလုံးပဲခြေနဲ့နှစ်သက်သဘောကျလဲမို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုလေးအခုလိုမျိုးကြည့်ရှုအားပေးကြတဲ့အတွက်ကိုကျွန်တော်ကျေးဇူးတင်ပါတယ်ဗျာ Okay အခုကျွန်တော်ဒီနေ့ဗီဒီယိုလေးဒီမှာပဲအဆုံးသတ်လိုက်မယ်ပေါ့နော်ကျွန်တော်ရဲ့ channel မှာအခုလိုမျိုးစိတ်နာစရာကောင်းတဲ့ဗီဒီယိုတွေကိုအမြဲတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ဒီမဲ့ဗီဒီယိုကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ဗျာအဲ့တော့ကျွန်တော်နောက်ထပ်ဗီဒီယိုအတင်မှာပြန်တွေ့ကြတော့ဗျာ Bye bye